မင်္ဂလာပါရှင်ဒီကနေ့တော့မန္တလာဘုံဘွဲ့တချင်းရဲ့ဖုံးဆက်ဟုံအပိုက်ကိုတီဆိုရှင်းပြမှာဖြစ်ပါတယ်ရှင်တန်တန်တန်ဖုံးဆက်ဟုံဝတ်တုံးရင်မြေစောင်းမြလေသဝေပေတွင်မကြုံတောင်းတပါလေဖုံးဆက်ဟုံးဝတ်တော်ရင်မြေစောင်းမြလေရှာသဝင်ဘယ်တွင်မကြုံတောင်းတပါလေအဲ့တော့ဒါနှစ်ကြော့ပေါ့နော်ပရမအကြော့နဲ့ဒုတိယအကြော့ဒီဆိုပြသွားတာဖြစ်ပါတယ်အဲ့တော့ပရမအကြော့မှာဆိုရင်ဖုံးဆက်ဟုံးဖုံးဆက်တော့ပရမတစီပြီးွားတာ ਨੇ ဖုံးဆက်ဆိုရပါမယ်ဖုံးဆက်ဟုံးဒုတိယစီးသည်ဟုံနဲ့ကဲ့ရဲ့လီမှာတီးရပါမယ်ဖုံးဆက်ဟုံးဝတ်တုံးရေမြေဝတ်တုံးရေမြေဝတ်တုံးရေမြေစောင်းမြလေအဲ့တော့ဝတ်တုံးဝတ်တုံး CDB ကပ်ပြီးတော့ဝတ်တုံးဆိုရပါမယ်ဝတ်တုံးရေမြေဝတ်တုံးရေမြေရေမြေပြီးွားတာနဲ့ရေမြေဆိုရင်နှစ်တန်လေးတက်ရပါမယ်စောင်းမြစောင်းမြအဲ့တော့ပရမစီးနဲ့စောင်းကိုတီးပြီးတော့ဆိုလိုက်ရင်တော့နေရာလေးပိုဟိုပြည့်ပြည့်ဝဝလုံလုံလောက်လောက်ရသွားတာပေါ့နော်အရရတဲ့အခါမှာစောင်းမြမြဒီလိုဖြစ်ရပါမယ်စောင်းမြလေရှာသဝေရှာသဝေဒီရှာသဝေကြတော့စီးနဲ့ကွက်တိတစ်ထက်တည်းတီးရပြီဆိုရမယ်ရှာပထမစီးနဲ့ရှာဆိုမယ်သဝေဒုတိယစီးနဲ့သဝေကိုဆိုပါမယ်ရှာသဝေအင်းဒီလိုလေးပေါ့နော်ရှာသဝေဘယ်တွင်မကြုံဘယ်တွင်မကြုံမကြုံဆိုစီးတီးအပီးကိုမကြုံဝင်ရပါမယ်ကပ်ပြီးဝင်ရပါမယ်နော်အဲ့ဒါလေးတွေဂရုစိုက်ပြီးပါမကြုံတောင်းတာပါတောင်းတာပါအဲ့တော့ဒီတောင်းတစ်လုံးမှာတော့နည်းနည်းလေးအရစ်များတယ်တောင်းတာပါပထမစီးလေးနဲ့တောင်းဆိုလိုက်ရင်တော့နေရာလေးနည်းနည်းကျင့်မယ်တောင်းတာပါဖြောက်လေးအဲ့ဒါကပထမအကြော့เนาะအဲ့တော့ဒုတိယအကြော့ကိုဆက်ရှင်းပါမယ်ဖုံးဆက်ဟုံးဖုံးဆက်ဟုံးပရမအကျော့ရဲ့အတန်နဲ့မတူတော့ဘူးเนาะဒုတိယအကျော့မှာအတန်လေးပြောင်းပါတယ်ဖုံးဆက်ဟုံးဝတ်တုံးရေမြေတော့ဝတ်တုံးဒီလဲနှိုက်ပါမယ်ပရမအကျော့နဲ့မတူပါဘူးဝတ်တုံးရေမြေဒီလိုလေးဖြစ်ပါမယ်
红色红，我等一米照明里。他说他妈叫那边读啊，喏，照明里呀。下着喂，地主家叫的嘛咯，姑爷阿弟大西的路，姑爷对种的，他把人家那边咯，收看苗苗姑收入也完了喏。下着喂，白瑞马脚当大把力。ดูเดี๋ยวจ่อเย่เบอร์เรียมจิ้งต้องตาบาลีเลยปัจจุบันจ่อใจมาเว่ยเอออาลงดูดิเช่นนี้วูทักค่ะทักค่ะอ่ะไปดีวูอ่ะแต่นี้วูน่าท้องมีรอไล่ปะลิจิ้นไหนมาสิอาลงเลือกกูชมวิจารวาสิลูกสนับอยู่บาร์เลยอาลงเจ้าสุดมาเลยเช่